Hello, along with Bingrawa, you know, Shugani Juzubare, Srotano, Dia Dima, Adinia Taisika, Guri, Twiminibu, Aya Genes, ya, Conor, performance, to the Premiali, Ma Piamani, with the General TV Dabano, I made a telegraph cani video, General D, Dida, Chalidi, Popiala, Rishi, Aralina, better video, General Diman, and Sweeney, Dwajan, Ovia, Adinia, Taisina, Pedalu, so General Diniga, Lebaudina, Puddin, she devo, Tona, I made General, Lebaudina, Queen, General Dwabiro, Kazaya, made the England Premiali, Ma. ကျွန်တော်အနေနဲ့ဒါပြိုင်ဆိုင်မှုအမြင့်အမားဆုံးကလတ်တင်တစ်ခုလို့ကျွန်တော်ပြောလို့ရလို့အင်္ဂလန်ပရီးမီယားလိဂ်တမိုင်းတခြားမှာအအောင်မြင်ဆုံးအသင်းတစ်သင်းလို့ကျွန်တော်ပြောလို့ရတယ်ပေါ့ဗျာဆိုတော့ဒီနေ့သင်းရှင်ပြိုင်ကစားကြမဲ့တာအင်္ဂလိပ်ဒါဘီမှာဆိတ်ဝင်သားဖို့ကောင်းပြီးတော့ကိုအသင်းရဲ့ဘက်ကလက်ရှိမှာလီဗာပူးအသင်းနဲ့အဆင့်တန်းကွာဟမှုတွေရှိနေတယ်ပေါ့ဒါပေမဲ့
ဒီညမှာထုံးတမ်းနဲ့ကျွန်တော်တို့ဒါဝက်ချ်လောင်းနေပါကျွန်တော်တို့ရှိပါတယ်โอเคပြီးလို့ရှင်ပွဲပြီးသုံးသက်ချက်ပြီးလို့ရှင်ဖန်ဒစ်ကရှင်စလာနေကျွန်တော်တို့ရှိပါတယ်โอเคဆိုတော့လာပြီးတော့ join လို့ရပါတယ်โอเคဆိုတော့ဒီမတိုင်ခင်မှာလည်းကျွန်တော်ဒီအတင်းနဲ့ပတ်သက်ပြီးတော့ဒီပွဲကျူပေါ့နော်ကျွန်တော်တို့ဒါ ပြလာတာလေးကျွန်တော်တို့ရှိတယ်အဲ့ဒါကဘာလဲဆိုတော့မန်ချက်စတာယူနိုက်တက်ကဒီယာဒီပရီးမီးယားလိဂ်မှာ9ဘောက်ကန်သွင်းမှုအမြင့်မားဆုံးထဲမှာကျွန်တော်တို့ကြည့်ရင်အဆင့်6နေရာမှာကျွန်တော်တို့ရပ်တည်နေတယ်ဆိုတော့အကိုတင်းရဲ့ဘက်ကတိုက်စစ်မှာ9ရာဘုတ်အတွက်ဘယ်လောက်ထိ9ဘောက်ကန်သွင်းမှုတွေရှိတယ်လဲကျွန်တော်တို့တွေ့နိုင်တယ်ပေါ့ဗျာဆိုတော့9ဘောက်ကန်သွင်းမှုမှာအဆင့်6ထိကျွန်တော်
petting body be move, daha, down and body a paw, and boy, the petting bow be move, malle, a dinner baga. Not generally the ascent don't yet deny, nevia. No, ascent don't yet deny it, tabi melu, dia di ma solution, adlumu, cross the gani beat, go to me unina, generally the bonnet, nagoe, general sheevo, that's all. A dim ma, not the gobal can do muale, ascent chow niati, general primiale, a dinner seregama, ascent chow niati, a miadum pion, general yet deny it. Time a goa jero, a nedu pinide. Down and bo male, down and body a bow in general in the bono, the general period at a cross, the petting body, beer and yama. At the ascendonia, my jetty nibido, twin guga, edigama, nakuwe yare suraga. At the end, I say, my tiamu block, ane ni the lebono. Time by the nigu, general in a blocky, and the epinamu, ane ni the le. Tyson, my blocky, clinic, pimu, ane ni the legend, gong on twin nine. So dia di ma adin tai se exam ari ko chano chi lai yin individual performance di aya le ayan chano ni ne di ne ni de lo teamwork aya le imitan achi ni a a kaung ne de ma ma pa u bya tha ba lo le chi chano premier le ma so chi yin adin ni tha ko chano chi chi yin market stretch ho ga premier le ma 2 goal la be chano ya de da bya ho da ma ba lo di everton ne pwe ga penalty de ko ye arsenal ne pwe ga de ko ye min kaung kaung naw mhat mi de ai 2 goal be shi da gana chu ga le everton ne pwe ga de ko be la ma tu chano shi da bya No Tyson Mas Rujin, Resman Violence Rujin, to whom at the Guman General Miyadu. And the Nimas Solution Levitro to Evadena Boyding at the Gu, Tavelam, the General Shida, Premiali Mas Rujin. No, Sir Arubizra, at the end, Tysega, and the Nisandos Gallet, the Guman Miyadu Tene, Aramla, no? So Bellis Rila Gumiabu. So Dago Choji Jinabi, General the end, Tysega, Totogu, Susuwa, General Pinia. Marcus Rashbuga, General Mangan, Akua make Sadama, Pigere Yadiga Pons and Esoi. I made to her DJ T. Doma, General Bama Malobia Nango, no? ပါမန်ကိုကျွန်တော်လုံမပြနိုင်ဘူးဒါပြင်တိုက်စစ်မှုပြတဲ့ရက်စမန့်ဖိုင်လန်ကလည်းပရီးမီးယားလိမ်မှာတော့တိုက်စစ်မှုပြပြိုင်ဘက်အတင်းအအတင်းပေါ်ရဲ့ဘက်ကကျွန်တော်ဘောလုံးပြဖို့ခံရမှုအနေဆုံးကစားမှပြရှိနေတဲ့ဆိုပေမဲ့လို့သူဟာဒီယာဒီမှာပရီးမီးယားလိမ်မှာအပိုင်အခွင့်အရေးကိုလွဲချယ်မှုရှစ်ကြိမ်ရှိကျွန်တော်ရှိထားတယ်ဒါဟာကျွန်တော်တို့အနေနဲ့အဲ့လောက်ထိအချိန်ကြီးကောင်းနေတယ်
exam ဖြစ်သူကိုကျွန်တော်ကပွဲတိုင်းလိုလိုကိုသွင်းသွင်းနိုင်တယ်ပြောမြင်ချင်းလို့ကမရဘူးသိတယ်ဗျာဆိုတော့ဒီနေရာမှာကျွန်တော်တို့ကဒီတိုက်စစ်မှု Resman Thailand အတွက်ပေါ့နော်ဒီအပိုင်အခွင့်အရေး၈ချိန်ထိသူလွဲထားတယ်ဆိုပေမဲ့လို့တကယ်တမ်းကျွန်တော်ပွဲတွေကိုကျွန်တော်ကြည့်လိုက်တဲ့အခါမျိုးတွေမှာဒီ exam ဖြစ်သူတွေကျွန်တော်ပံ့ပိုးပေးနိုင်မှုကတအားအခြေအနေနည်းတယ်ချန်ပီယံလိမှာသူ၅ဂိုးလာဟာသွင်းထားတယ်ဒါပေမဲ့လို့ဗျာချန်ပီယံလိသွင်းထားတဲ့ဂိုးတွေကိုကျွန်တော်ကြည့်လိုက်ရင်ကျွန်တော်တို့ဒီနှစ်မျိုးရှိတယ်ဗျာသိတယ်မလားเนาะဖန်တီးမှုကောင်းကောင်းလုပ်ပြီးလို့ရတဲ့တကူနဲ့ကျွန်တော်တို့ဒီပြိုင်ဘက်ဘက်ကအမှားကြောင့်သူတယောက်တည်းဆွဲထွက်သွားပြီးတော့တွင်းတဲ့ကိုယ်တွေတမျိုးရှိတယ်ဆိုတော့ဒါကိုကြည့်ကြရပြီပရီးမီးယားလိမှာကျွန်တော်တို့ကဘာမှအ
access to provide လုပ်မပေးနိုင်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်ဒီ Resmus White လမ်းအတွက်စတဒါကအသင်းတွေပြဿနာကြီးတယ်ဒါကြောင့်ဘောနလက်ရှိအသင်းရဲ့တိုက်စစ်က DRD မှာတော်တော်အချင်းချင်းစိုးနေတယ်တဲ့မှာပါတယ် Premier League ရောကျွန်တော်တို့ DRD မှာအသင်းရဲ့ Twin Goal အများဆုံးကစားမားတွေကိုကျွန်တော်တို့ကြည့်လိုက်ရင် Score Mate Tumini ကထိတ်ဆုံးကဗျာဒုတိယနေရာမှာကျွန်တော်တို့ဒါဒီ Bruno Fernandes ရှိနေတယ်ဒီမှာဆိုတော့လက်ရှိ Anfield Queen ကိုကျွန်တော်တို့တွားကစားမယ့်အနေထားမှာလည်း Fernandes ကလည်းမပါဘူးအဲ့ဆိုတော့ဘသူမှကျွန်တော်ပါဖို့မရှိဘဲနဲ့ဒီတိုက်စစ်ကစားမတွေကိုကျွန်တော်တို့ဘလို့သွားပြီးတော့ဖန်တီးတော့မလဲဒီကိုဒါလော့ကလည်းကျွန်တော်ဖြစ်တင်ပေါ်ဒီနော်ဒီတိုက်စစ်လိုက်တာကောင်းနေဆိုပေမဲ့လို့ဖြစ်တင်ပေါ်ဒီတိတိကျကျပေးနိုင်တဲ့ကစားမမျိုးမဟုတ်ဘူးနော်ဆာဂျီရီကိုလုံကတိုက်စစ်ကိုလိုက်တာမှန်ပြီမဲ့လို့ဒီကစားမတွေကပြဿနာကဘာလဲဆိုတော့တောင်မမသူနဲ့တွေ့ကစားမဲ့သူကမရှိဘူးအဲ့လိုမျိုးတွေပေါ့နော်ဆိုတော့ဒါကြောင့်အသင်းမှာကကျွန်တော်ဒီယာဒီတိုက်စစ်ကတအားကိုညံ့နေတဲ့တဲမှာကျွန်တော်တို့ပါတယ်ဗျစဉ်းစားကြည့်ပါကျွန်တော်တို့လီရစ်ရှာလီဆန်ဆိုပရီးမီးယားလိမှာဘယ်နှကိုးရှိတော့ဘယ်နှကိုးမှမရှိသေးဘူးဒါပေမဲ့လို့ကျွန်တော်တို့အသင်းရဲ့တိုက်စစ်ကစားမတွေအကုန်ပေါင်းလို့ရစ်ရှာလီဆန်ရဲ့ twin goal ကိုမမီဘူးချယ်ဆီမှာယုံကင်နေရပါတယ်ဆိုတဲ့နီကလက်ဂျက်ဆင်9 goal twin ပြီးတော့2 goal ဖန်တီးထားတယ်ကျွန်တော်တို့အသင်းရဲ့တိုက်စစ်ကစားမတွေတဲ့နော်အများကြီး goal တွေပို့ပြီးတော့များနေတယ်ဆိုတော့ဘလို့မှအချိန်ကြီးကောင်းမှာဒါကိုကြည့်ချင်းရပြီးအသင်းတိုက်စစ်ကပေါ့နော်ကျွန်တော်တို့ကအသင်းလိုက် performance မှာကောင်းလို့လို့ကျွန်တော်တို့ပြောရတာလဲပါတယ်လို့ကစားမားတွေကသူတို့ကဘယ်လိုပြောလဲဆိုတော့ကကြတော့ teamwork နဲ့မကစားချင်ဘူးဗျာအန်တိုနီဆန်တိုးဆိုတအားတည်တာအန်တိုနီဆန်တိုးကိုကျွန်တော်ကြည့်ကြည့်ပါလားဘာမှမလုပ်နိုင်ဘူးဗျာတော့တယောက်ချင်းကြော်ဖြတ်မှုလဲကောင်းကောင်းရတာမဟုတ်ဘူးဖြတ်တင်ပေါ်မင်းအန်တိုနီဆန်တိုးစီကဖြတ်တင်ပေါ်နောက်ဆုံးတွေ့ရတာဘယ်တော့ကတော့မှတ်တော့မှတ်မှတ်မိတော့မင်းအေဂျင့်မှာကစားတော့ကလားမသိဘူးအဲ့လောက်ထိကျွန်တော်တို့ကစိုးတယ်ဆရာသမားတွေနော်အန်တိုနီဆန်တိုးကဘာလုပ်မလဲအဲကက်တင်ဆိုင်ဝင်လာမယ်ပြီးအေဒီယားထိကနေလှမ်းကင်မယ်နော်ဘာမှမဟုတ်ဘူးဆိုရှစ်သွားလို့မရဘူးနောက်ကိုဖတ်သူပြန်ပြီးမယ်ဒါပဲဗျာနော်ပြီးလို့ရှိရင် तू ကညာခြေထောက်နဲ့ကလည်းဘောလုံးကမကန်တတ်ဘူးဆိုတော့အဲ့လိုမျိုးဆိုတဲ့အခါကျတော့ကျွန်တော်တို့ဘယ်လိုမှန်ပေါ့နော်တိုက်စစ်မှုဖြစ်တဲ့ Resmus Highland ကိုဒီကောင်ကြီးစီကနေပြီးတော့အခွင့်အရေးရဖို့ကမလွယ်ဘူးဆိုတော့ဂါနာချူလေးပဲဂါနာချူကတော့ကျွန်တော်တို့ဒီအန်တိုနီဆန်တိုးစ်တက်ပို့ပြီးတော့ထိရောက်တယ်ပြောရမလားပဲဘာလို့လဲဆိုတော့ तू ဟာဟို Resmus Highland ကိုပေါ့နော်ကျွန်တော်တို့မျှော်လင့်တော့အများကြီးပံ့ပိုးမှုတွေလုံးမပေးနိုင်ဘူးဆိုလို့ရှိရင်တော့မှ तू ဟာနဲ့ तू ဟာတောင်းမှာတောက်လျှောက်ဒုက္ခပေးနေတာနော်ရတဲ့လောက်သူဘယ်ချင်းနဲ့လဲကျွန်တော်ဖြစ်တင်ပေါ်ဒီနော်ဒီအေရီယာတွေကိုချူပြီးတာတွေသူလောက်ကိုကျူးပန်းနေတာပဲဒါပေမဲ့ဒီကစားမအနေနဲ့ပေါ့နော်ဒီဂါနာချူကဒီအဆုံးဖြတ်ချက်ချတာတွေတာပို့ပြီးတော့တိုးတက်လာမယ်ဆိုလို့ရှင်အများကြီးအဆင်ပြေနိုင်တယ်ဆိုတော့ Resmus Highland ကတက်နိုင်နေမြတ်ဘေးတက်ပလေးနေတယ်သူလိုက်ကစားတယ်အချိတ်ဆက်တွေလည်းသူလိုက်ကစားတယ်နော်သူအနေနဲ့ဒါလိုအပ်ပြီးတယ်ဆိုတော့နော်အေရီယာထဲမှာလည်းအရန်တင်ကျွန်တော်ရှိနေတယ်ဒါပေမဲ့ဒီကစားမဖြစ်သူစီကိုဘာ service man ကျွန်တော်တို့မရဘူးဆိုအသင်းရဲ့တိုက်စစ်က DRD မှာတအားအချီနေဆိုးတဲ့တော့မှာပါတယ်ဂိုးပေါက်ကန်သွင်းမှုကိုကျွန်တော်အများဆုံးအဖြစ်အဆင့်6နေရာမှာရက်တည်နေတဲ့အသင်းကเนาะကျွန်တော်ဒီဂိုးအဖြစ်ပြောင်းလဲနိုင်မှုကျွန်တော်ဟုတ်အောင်ဆုံးပါဗျာဒီမှာเนาะဟုတ်အောင်ဆုံးပါကျွန်တော် DRD မှာ Dominic Solanke တော့မှကိုကိုလာမသူတွင်ထားတယ်ပရီးမီးယားလိမှာကျွန်တော်အသင်းရဲ့တိုက်စစ်ကစားမတွေအကုန်ပေါင်းလို့ကိုကိုမပြေဘူးเนาะကိုကိုမပြေဘူးဆရာသမားတွေเนาะ Dominic Solanke တက်ပို့ပြီးတော့ဂိုးတွင်ထားတာဆိုလို့ပရီးမီးယားလိမှာ3ယောက်ဖယ်လာမသူကျွန်တော်ရှိတယ်ဒါပေမဲ့ကျွန်တော်အသင်းမှာဘာမှမလုပ်နိုင်ဘူးဆိုတော့အသင်းလိုက်ကစားအားတွေဒီတက်ပို့ပြီးတော့ကောင်းဖို့လိုပါတယ်เนาะတယောက်နဲ့တယောက်ကျွန်တော်တို့နေအရင်ကြီးတကူကောင်းဆန်ပြီးတော့တောင်ပန်းကစားမားတွေဆိုတိုင်းဆွတ်ဆက်ပြီးတော့ dribbling နဲ့ကြီးလုပ်နေဖို့တော့ကျွန်တော်စဉ်းစားနေလို့မရဘူးဗျာအဲကြောင့်အသင်းရဲ့တိုက်စစ်ကဒီရာဒီအစိုးဆုံးနဲ့မှကျွန်တော်တို့ပါတယ်ဆိုတော့လေဘောက်အသင်းရဲ့ပွဲစဉ်မှာလေဘောက်ရဲ့ခံစစ်ကကောင်းတာနဲ့အများကြီးတော့ကျွန်တော်မျှော်လင့်လို့မရပါဘူးဒါပေမဲ့လို့တိုက်စစ်ကစားမားတွေစီကဒီတက်ပို့ပြီးတော့ကောင်းတဲ့เนาะအရေးချင်းနေနဲ့ကျွန်တော်တို့ဒီကစားဟန်နေတော့ကျွန်တော်တွေးဖို့လိုပြီဗျာဆိုတော့မဟုတ်လို့ရှိရင်တော့ဒီပုံစံကြီးကိုကျွန်တော်ပြင်နိုင်မှာမဟုတ်ဘူးအသင်းလိုက်ကမှကျွန်တော်တို့နေအချိန်ကြီးစိုးနေပါတယ်ဆိုတိုက်စစ်မှာလည်းပဲကျွန်တော်တို့ဒါတယောက်ချင်းစီတိုင်းကအချိန်ကြီးစိုးနေတယ်ဆိုတော့ဘလို့မှအချိန်ကြီးကเนาะအဲ့ဟမ်းမနေဘူးဆိုတော့အခါကျတော့အသင်းရဲ့ DRD အစိုးဆုံးကဏ္ဍထဲမှာတိုက်စစ်ဟာဘလို့မှအားရကျင်တဲ့ဆရာမရှိတဲ့တဲ့မှာကျွန်တော်တို့ပါတယ်လို့ပြောရမယ်